ီလိုမျိုးဆိုပြီးဟိုဘယ်လိုပြောရမလဲတာဝန်ယူပြီးတော့အလှခံပေးရတာပထမဦးဆုံးပဲအာဆိုပြီးကစပြီးတော့ဒါမတင်ွေ30သိန်းပြီးတော့တခြားရှိသေးရပေါ့နော်ဆိုပြီး fan တွေအလုံးပေါင်း28သိန်းလားမသိဘူးဆိုပြီးတို့အဲ့အာနေစပြီးတော့ဒါပထမဆိုပြီး post တင်လိုက်တယ်နိုင်ပိုင်းအတွင်းမှာပေါ့အခုဆိုပြီးတော့ဒီရက်ပေါ့အခုအမားတို့ interview တဲ့ဒီဒါအခုဘယ်နှစ်နာရီ4နာရီ5နာရီလောက်မှာဆိုပြီးတော့100ကျော်လောက်ရပြီပေါ့နော်အဲ့မှာလိုအပ်တဲ့နေရာတကယ်စစ်မှန်တဲ့အဖွဲ့အစည်းကိုဆိုပြီးတော့ဒါတည်တည်ချာချာလေးလှူဒန်းပေးဖြစ်မှာပါဟုတ်ဘယ်ကနေစပြီးတော့လဲဆိုတော့ဆိုပြီးတော့ဒီ Facebook တွေတုံးတဲ့အခါမှာပေါ့နော် social media တွေကိုဆိုပြီးတော့တုံးတဲ့အခါမှာတောက်လျှောက်ပေါ့နော်ဒီဟိုရေးပေးပေါ့နော်အနေရတွေအခက်အခဲတွေအများကြီးကိုဆိုပြီးတော့တွေ့ရတယ်။တချို့ရဆိုလို့ရှိရင်ဘယ်နေရာမှာပြိမိနေပါတယ်ဘသူတွေပေါ့နော်ဟိုဖုန်းနံပါတ်နဲ့တခွာပေါ့နော်အဲ့လို post လေးတွေတင်ကြရတယ်ပေါ့နော်တင်ကြရတဲ့အခါမှာဆိုပြီးကူပြီးတော့ share ပေးဖြစ်တယ်။အဲ့ဒီကနေစတာပေါ့နော်ကူပြီး share ပေးဖြစ်တယ်ဆိုတာဘာပြောဆိုပြီး share လိုက်လို့ရှိရင်ဒါကုညီမဲ့အဖွဲ့အသင်းတွေကနေပြီးတော့ကို post ကိုမြင်ကောင်းမြင်နိုင်တယ်လေနော်ဟိုကိုမှလည်း follower များတဲ့အခါကျတော့အဲ့လိုမျိုးလေးမြင်ပါစေဆိုပြီးတော့ဆိုပြီးအဲ့လိုမျိုးပေါ့နော်ဟိုခက်ခဲတဲ့အဲ့လိုမျိုးကူညီတောင်းတဲ့ post လေးရောဆိုပြီး share ဖြစ်တယ်ညာဘက်တွေဆိုလို့ရှိရင်လည်းဆိုပြီးကြည့်ဖြစ်တယ်ဒါတွေပဲတောင်းလျှောက်တည်အနေနဲ့ရောတက်နေတဲ့အခါကျတော့အဲ့အားလေးတွေတော့ဆိုပြီးမြင်ရတဲ့အခါကျတော့တော်တော်လေးလဲစိတ်ထဲမှာထပ်ထူခံစားရတယ်စိတ်လည်းတော်တော်မကောင်းတချို့ဆိုရင်အသက်ကောအကုန်လုံးပေါ့နော်ဆုံးရှုံးသွားတာတွေလည်းအများကြီးဆိုတော့အဲ့အားလေးတွေကိုဆိုပြီးကဟိုမြင်တဲ့ခါမှာငခိုတဲ့ကလည်းဆိုပြီးလှူမယ်ပေါ့နော်ဒီရေဘေးအတွက်ကိုလည်းဆိုပြီးလှူမယ်ပြီးတော့ဆိုပြီးရဲ့ဒီ fan တွေပေါ့နော် we love fan တွေကလည်းဒါသူတို့လည်းပေါင်းပြီးတော့လှူကျင်တယ်ပေါ့နော်လှူကျင်တယ်ဆိုတော့ဟုတ်ပြီဆိုပြီးပြမစာကြီးဆိုပြီးတော့လှူမယ်ဆိုပြီးတော့စဉ်းစားထားတာဒါပေမဲ့ဆိုပြီးဘာစဉ်းစားရလဲဆိုတော့ဟိုအဓိကအားဖြင့်ကိုကိုတိုင်းလည်းလှူကျင်တယ်တခြားကိုလိုပဲလှူကျင်တဲ့သူတွေလည်းရှိမယ်လှူရမယ့်နေရာဘယ်နေရာလှူရမှာလဲဆိုပြီးတော့ဟိုပါပေါ့အခက်အခဲဖြစ်တဲ့သူတွေလည်းရှိကောင်းရှိမယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တော့ဘာပြောကိုကဥဆောင်ပြီးတော့အဲ့လိုမျိုးလေးအလှငွေကောက်ခံပေးပြီးတော့လှူပေးလို့ရှိရင်ကျတော့ပို့ပြီးတော့ထိအောင်မလားပေါ့နော်ကိုအလှငွေကောက်ခံတဲ့အခါကျတော့ပို့ပြီးတော့လှူတဲ့သူတွေကလည်းဒါကိုနဲ့အတူတူတအားသေးသေးတနိုင်တန်ပိုင်ပေါ့ဆိုပြီးရေးထားတဲ့ post မှာလည်းပါတယ်ဘလောက်ရယ်လို့မဟုတ်ဘူး9000ဖြစ်ဖြစ်1000ဖြစ်ဖြစ်တိလေးတွေကစပြီးတော့ပေါင်းသွားပြီးတော့ဒါဟိုများတဲ့ amount ကိုရလာပြီးဆိုလို့ရှိရင်တော့ဒါဆိုပြီးတို့ဒါရေးပေးအတွက်ကိုလိုအပ်တဲ့ဒါတက်ကယ်လေတွေဖြစ်မလားတခြားစားနေရိတ်ခါဖြစ်မလားပေါ့နော်တခြားဒီရေဘေးနဲ့ပတ်သက်ပြီးတော့ပြန်လဲထူထောင်ရေးလည်းအများကြီးရှိမယ်ပေါ့နော်ဆိုတော့လိုအပ်တဲ့ငွေပမာဏကတော့ဒါအများကြီးလိုမယ်လို့တော့ဆိုပြီးထင်တယ်အဲ့တော့အဲ့အားတွေကိုဆိုပြီးကဟိုကိုကိုတိုင်းဥဆောင်ပြီးတော့ပေါ့နော်လုပ်ပေးချင်တာအဓိကကဟိုလိုအပ်တဲ့ငွေပမာဏလေးကိုစစစလေးနဲ့ပေါ့နော်ရပြီးတော့တကယ်လိုအပ်တဲ့နေရာလေးမှာချီချီရဲရောက်လေးရသွားစေချင်တာပါအဲ့လိုမျိုးလေးကူညီပေးချင်တာပါဟုတ်ဆိုပြီးကစပြီးတော့ဒါမတင်ငွေ30သိန်းပြီးတော့တခြားရှိသေးရပေါ့နော်ဆိုပြီး fan တွေအလုံးပေါင်း28သိန်းလားမသိဘူးဆိုပြီးတော့အဲ့အာနေစပြီးတော့ဒါ promo ဆိုဆိုပြီး post တင်လိုက်တယ်ပြီးတော့ဆိုပြီးရဲ့ဖဖေ KP ရဲ့ပြီးတော့ဆိုပြီးမင်မီ KP ပေါ့နော်ဆိုပြီးတော့ဟိုဟိုပါပေါ့အလှငွေထည့်ပေးလို့ရမယ် KP ပေါ့နော်ဖေနဲ့အမေနဲ့ KP wave ပေးပေါ့နော်အဲ့နှစ်ခုတော့ဆိုပြီးတင်လိုက်တယ်အဲ့တင်တဲ့အချိန်ကနေစပြီးတော့အကုန်လုံးကလေဟိုတရားတရားထက်တန်စွာနဲ့လှူကြတယ်လှူကြတယ်ဆိုတော့အပေါ်မှာအော် 5,000 6,000 8,000 ကစပြီးတော့ပေါ့နော်10,000 5,000 3,000 5,000အဲ့လိုမျိုးလေးတွေပေါ့နော်ဟိုလှူကြတယ်ပေါ့နော်တယောက်တယောက်ကိုအဲ့လိုမျိုးလေးလှူကြတဲ့အခါကျတော့အရင်အတော့အဖြစ်အရန်များတဲ့အခါကျတော့ဆိုပြီးတော့ဒီပထမအဆုံးဆိုပြီးတော့ဒီနိုင်ပိုင်းတွင်းပေါ့နော်နိုင်ပိုင်းအတွင်းမှာပေါ့အခုဆိုပြီးတော့ဒီရက်ပေါ့အခုအမားတို့ interview တဲ့ဒီဒါအခုဘယ်နှစ်နာရီ4နာရီ5နာရီလောက်မှာဆိုပြီးတော့100ကျော်လောက်ရပြီပေါ့နော်အလှငွေ100ကျော်လောက်ရပြီဒါမနေ့ပိုင်း10နာရီ17နာရီလောက်ကစပြီးတော့အလှငွေခံလိုက်တာပေါ့နော်ဒါ4နာရီလောက်မှာ100ကျော်လောက်တော့ဆိုပြီးတော့ဒါအလှငွေလေးရပါပြီဆိုပြီးကိုတိုင်ကလည်းတောက်လျှောက်ကိုလေဖေဖေးစီကိုဝင်တဲ့ KP မှန်တယ်များမမေးစီကိုဝင်တဲ့ KP မှန်တယ်များကိုသူတို့ဒီမှတ်ချက်မှာ notes လေးမှာပေါ့နော်နာမည်လေးရေးခိုင်းတယ်ပေါ့နော်ရေးခိုင်းပြီးတော့အဲ့နာမည်လေးရေးတဲ့တကွာပေါ့ဆိုပြီးတော့ပြန်ပြီးတော့စာရင်းတင်ပေးတယ်ပေါ့နော်ဆိုပြီးရဲ့ page မှာအားလုံးနဲ့မြင်ရအောင်တာတို့အမှုမောတနာလည်းခေါ်လို့ရအောင်အားကိုလူသားရဲ့အလှလေးဆိုပြီးတော့ဖြစ်အောင်လို့ဆိုပြီးဘလောက်ပဲလှူဆိုပြီးတယောက်ချင်းစီကိုကျေးဇူးတင်စွာနဲ့ဒီလှူဒန်းငွေလေးတွေကိုဆိုပြီးပြန်ပြီးတော့ page မှာတင်ပေးတယ်ပေါ့ဒါမှမပြီးသေးဘူးအခုဒါအများကြီးထပ်ပြီးတော့တင်ပေးရအောင်ပဲပေါ့နော်ဟုတ်လောလောဆယ်တော့ဆိုပြီးဒီနေ့ရမနေ့ပြန်ရောဒါလောလောဆယ်ဆိုပြီးတော့ target ထားတယ်ပေါ့နော်ပြီးလို့ရှိရင်တော့ဆိုပြီးတို့ဒီလိုအပ်တဲ့နေရာတွေပေါ့လိုအပ်တဲ့နေရာဆိုအခုဆိုရင်ဒါအများကြီးရေးပေးတင်နေတဲ့ data တွေအများကြီးရှိရဲဆိုတော့အဲ့မှာလိုအပ်တဲ့နေရာတကယ်စစ်မှန်တဲ့အဖွဲ့အစည်းကိုဆိုပြီးတော့ဒါတည်တည်ချာချာလေးလှူဒန်းပေးဖြစ်မှာပါဟုတ် Facebook ကြည့်တဲ့အခါမျိုးမှာလည်းဒီ post တွေ
တင်ထားချို့ဆိုနိုင်ဝက်ပဲရှိသေးတယ်ချို့ဆိုရင်နိုင်ဝက်အတွင်းမှာလက်ရှိပေါ့ဒီမှာရောက်နေတာပါဆိုပြီးတော့တင်တော့အဲ့အလေးအမြင်လဲဆိုပြီး share ပေးဖြစ်တာပေါ့နော်စိတ်အရင်စိတ်မကောင်းလို့ဆိုပြီးအဲ့အလေး share ပေးဖြစ်တယ်တည်တည်ချာချာလေးလက်ကူညီပေးခြင်းလို့အဒီလိုမျိုးဆိုပြီးဟိုဘယ်လိုပြောရမလဲတာဝန်ယူပြီးတော့အလှခံပေးရတာပထမဦးဆုံးပဲပထမဦးဆုံးပါပဲဟုတ်တချို့ကြတော့လဲလှူခြင်းနဲ့ဘယ်မှာလှူရမယ်မှမသိဘူးစိတ်ပူတာမျိုးလည်းရှိရပါတော့လှူတော့လှူခြင်းနဲ့စိတ်ပူလို့ဆိုတာမျိုးလည်းရှိတယ်လူမျိုးလေးတွေလည်းကြားရတယ်ဆိုတော့လေဆိုတော့ဘာပဲပြောဆိုပြီးရတော့ဟိုဆိုပြီးရဲ့နာမည်နဲ့ဆိုပြီးရဲ့ page မှာ blue mac ပါတဲ့ page ပေါ့နော် blue mac ပါတဲ့ page မှာအဆိုပြီးအတရားဝင်ဆိုပြီးဒီအလူခံတဲ့ post လေးကိုဆိုပြီးအလူခံတောင်းခံတယ်ပေါ့နော်ပြီးတော့တောက်လျှောက်လှူတဲ့ဟာလေးတွေကိုလည်းဆိုပြီးတောက်လျှောက် post တင်ပေးတယ်ဆိုတော့လှူတဲ့သူတွေလည်းစိတ်ချမ်းသာရမယ်လို့တော့ဆိုပြီးထင်ပါတယ်ဟုတ်တကယ်လို့သွားလို့ရတယ်ဆိုလို့ရှိရင်တော့လည်းဆိုပြီးဒီမန္တလေးဘက်သွားမယ်ဆိုရင်အဲ့ဘက်နဲ့ဟိုတက်သွားလို့ရတယ်ပေါ့နော်ဆက်သွားလို့ရတဲ့နေရာလေးတော့ဆိုပြီးအဲ့လိုမျိုးသွားပြစ်မယ်ဆိုရင်တော့ကိုယ်တိုင်သွားပြီးလှူပေးခြင်းပါတယ်ဟုတ်အမတ်တရအရန်ဖြစ်မယ်လို့ဆိုပြီးထင်ပါတယ်။ဒါဆိုပြီးတော့ကဒါအလူငွေကောက်ခံပေးတာပဲရှိတာ။မြေပြင်မှာတကယ်ကိုကူနေတဲ့တကယ်ပရာဟိတသမားတွေတကယ်မြေပြင်မှာဆင်းပြီးတော့ကိုယ်အသက်ကိုယ်တောင်မငဲ့ပဲနဲ့ပေါ့နော်။ကိုယ်တိုင်ကိုကြလေစက်နေနေစက်နေမှောက်တယ်လေဆိုပြီးကြားတယ်နော်။ဒါသွားကြတဲ့သူတွေလေစက်နေမှောက်တယ်တွေပါလေကြားတယ်လေ။ရေစီးကတအားတန်တယ်လေ။ရေစီးအရန်တန်တော့အဲ့မှာကိုယ်ကြဲတဲ့သူတွေလေအဲ့လိုမျိုးပေါ့နော်။ဟိုအခက်အခဲတွေတွေ့ရတယ်လို့ဆိုပြီးကြားတယ်ဆိုရခါကြတော့လေအဲ့လိုတားခဲ့ပေးတဲ့သူတွေဆိုလည်းတအားကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့မလုံနိုင်ဘူးလေနော်တုံနိုင်ရောစိတ်နဲ့လည်းမလုံနိုင်ဘူးတအားလဲမုံမြတ်ပြီးတော့တအားလဲကုသူရတယ်ဒါဆိုပြီးတော့ဟိုဒီအလှငွေလေးကောက်ခံပေးရစားဒါကပြောရမယ်ဆိုပြောတာမပြောပါတော့ပါဘူးဒါပေမဲ့ကိုဟိုမရဲ့ကိုလုတ်ပေးနိုင်တဲ့အတိုင်းဒါလေးတစ်ခုပေါ့နော်ကိုလုတ်ပေးနိုင်တဲ့အတိုင်းဒါလေးတစ်ခုမှကိုဟိုလုတ်ပေးတာပါဟုတ်အခုလိုမျိုးပေါ့နော်ဆိုပြေနဲ့အတူတူပါဝင်ပြီးတော့လှူဒန်းပေးကြတဲ့ခொနရသားသမီးများအားလုံးကိုလည်းဆိုပြေကကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ရှင်ဆိုပြေလည်းဒါနိုင်တယ်လို့ပေါ့နော်ကိုလုံနိုင်တဲ့အတိုင်းဒါအနေနဲ့ဆိုပြေဒါလုံရတာဖြစ်တဲ့အတွက်ကြောင့်မို့လို့အခုလိုမျိုးပေါ့နော်ယုံကြည်စွာနဲ့ဆိုပြေနဲ့အတူတူပါဝင်ပြီးတော့လှူဒန်းပေးတယ်ဒါပရိသတ်များအားလုံးကိုကျေးဇူးအများကြီးတင်ပါတယ်။အားလုံးစိတ်ချမ်းသာခြင်းကိုချမ်းသာခြင်းနဲ့ပြည့်စုံပါစေ။အခုလိုမျိုးဖြစ်နေတယ်ပေါ့နော်။အန်ရီတွေအားလုံးကင်းဝေးပါစေ။အေးချမ်းပါစေလို့ဆုပြေဆုတောင်းပေးပါရှင်။